င်္ဂလာပါရှင်လွတ်လပ်တဲ့အာရှတန် RFA ကနေဒီကနေ့ match 9ရက်နေ့လည်ခင်းသတင်းတွေကိုတင်ပြပေးပါမယ်ကျွန်မဇာနီထွန်းပါပုံနှကျုံမြို့နယ်ပညာရေးမှူးရုံးကရုံးဆောင်ဝန်ထမ်းကိုညင်ညီစောစစ်တပ်မျိုးအဝင်ကကြောက်တန်းတရာစုပေါင်းကိတ်မှာမနစ်မနက်ပိုင်းကတနက်နဲ့ပြစ်ခတ်ခံရလို့စစ်တွေစစ်ရုံကိုပို့ဆောင်ထားရပါတယ်ကိုညင်ညီစောဟာမိသားစုရှိတဲ့စစ်တွေမျိုးကိုမော်တော်ဆိုင်ကနဲ့ပြန်လာတော့အမှတ်7မနက် 7:00 နာရီလောက်မှာကြောက်တန်းကရဲစစ်တပ်နဲ့လဝကစတဲ့အစိုးရဌာနရဲ့စူပေါင်းဂိတ်အရောက်မှာဒိဗတ်ကနေရက်ဖို့လှမ်းခေါ်ခဲ့ပြီးမရက်ပေးတာကြောင့်တနက်နဲ့ပြစ်ခတ်ခံရတာလို့ပုံနှကျုံမြို့နယ်ပညာရေးမှူးဦးညီထွေက RFA ကိုဒီကနေ့ပြောပါရယ်အရင်ကအဲ့ဒီနေရာမှာစူပေါင်းဂိတ်မရှိသလိုသတိပေးဆိုင်ပုတ်တွေလည်းမရှိလို့သွားနေကြပြည်သူတွေကဂိတ်ရှိမှန်းတောင်မသိဘူးလို့အမျိုးသားလွှတ်တော်ကိုစလဲဦးခင်မောင်လက်က RFA ကိုပြောပါရယ်ဒီဂိတ်ကပေါ့ပါပဲဟိုဟာတခြားဌာနဆိုင်တွေကဘုံပါတဲ့တို့ရေးတို့ဟိုလာဝကတို့ပါတယ်အင်းတို့ဒါမရှိဘူးမရှိရေသူတို့ကတတာလည်းမရှိဘူးတို့ပြီးတော့ဥမာပင်လေးငါရတာရှိမှအဲ့တို့ဂိတ်ရှိတယ်ရက်ပေးပိုင်းတော့မပြောဘူးဘယ်လိုတော့ပုံမှန်တော့နေရအကြေတော့တာပဲတော့လေခေါ်ရခေါ်ရမကြမကြပြစ်ခိလာကြပဲအဲ့ဒါကအရင်လေးလူ2ယောက်လောက်တွားပြီးတော့ဖန်ထားတာရှိမင်းကလေးလိုဖြစ်တာအဲ့ဒီပညာရေးဝန်ထမ်းတွားတော့ခေါ်ရခေါ်ရမကြတော့ပြစ်ပြီးဘိုင်းမှကြတယ်အခုသေးဦးမှာသေလာချိန်တော့မတီးဦးမနေ့တာချီကတော့ဟိုဟာသေဦးမှာတတိယဒီလိုကြားတယ်မက်ရှ်ခုနှစ်ရက်နေ့ကလည်းပုံနှကျုံမျိုးကနေစစ်တွေကိုအလုလာလုတဲ့လူငယ်နှစ်ယောက်အဲ့ဒီကြောက်တန်းကိတ်မှာပဲပြစ်ခတ်ဖမ်းဆီးခံခဲ့ရပါတယ်ကိုညင်ကြီးဆိုဟာမနေ့ကပြစ်ခတ်ခံရပြီးနောက်ကျောကနေကျက်နဲ့တနက်ကြီးစံဖောက်ဝင်သွားလို့ဒဏ်ရာပြင်းထန်တဲ့အတွက်စစ်တွေမျိုးစေုံမှာစစ်ကူတောင်းမှုခံယူနေရပါတယ်နောက်ဆုံးအခြေအနေတွေကိုတော့ RFA ကအတည်ပြုနေရတော့မှာပဲဒီပြစ်ခတ်မှုအတွက်တပ်မတော်ဘက်ကလည်း RFA ကဆက်သွယ်နေတော့မှာပဲရှင်ဘူးတီတောင်မြို့နယ်ကင်းတောင်ကြီးရွာမှာလက်နက်ကြီးကြီးကြားရောက်ခဲ့တဲ့အခြေအနေကိုရိုက်တာသတင်းဌာနနဲ့အမေးဖြေလုပ်ခဲ့တာနဲ့ပတ်သက်ပြီးတပ်မတော်ကအမျိုးသားလွှတ်တော်ကိုစလဲဥမောင်ကျော်စံကိုပြီးခဲ့တဲ့ကြာတာလေးနေ့ကတရားစွဲဆိုထားပါတယ်ဒီအမှုမှာဥမောင်ကျော်စံအပြင်ရိုက်တာသတင်းဌာနကိုပါတရားစွဲဆိုထားတယ်လို့ဘူးတီတောင်မြို့နယ်ရဲစခန်းမှူးရဲအုပ်ကျော်သူက RFA ကိုပြောပါတယ်ဒီမှာတော့66ဂါကြီးနဲ့ဖွင့်ထားတာရှိပါတယ်သူဥမောင်ကျော်စံပြောတယ်လည်းမဲ့နှစ်ခုအဲကဥမောင်ကျော်စံနဲ့ရိုက်တာတင်းစားလာဖွင့်ထားတာသုံးသုံးလုံးလင်းတည်နေတဲ့တော့ဒီကဘာနေမီကနေမီသတင်းတော့ပြပြဟိုဘာဖြစ်ရင်လွတ်တာလွတ်လိုက်ဘူးတီတော်ရဲစခန်းမှာတရလိုဒုပုံမှုကြီးပြေဆောင်အောင်ကအခုလ5ရက်နေ့မှာအမှုလာဖွင့်ထားတာဖြစ်ပါတယ်ပြီးခဲ့တဲ့ဇန်နဝါရီ1ရက်နေ့မှာရိုက်တာသတင်းဌာနကိုပြောကြားခဲ့တဲ့သတင်းနဲ့ပတ်သက်ပြီးတရားစွဲဆိုခံတာလို့ဥမောင်ကျော်စံကပြောပါတယ်။ဖေ5 1 2020ရက်နေ့ဘူးတီတော်မြို့နယ်ကင်းတောင်ကျေးရွာမှာလက်နာကြီးကြီးကြားရောက်ပြီးဘင်္ဂလီအမျိုးသမီး2ယောက်သေဆုံးကနောက်9ယောက်ထိရင်တရားရဖြစ်ရတဲ့ပတ်သက်ပြီးတော့ဥမောင်ကျော်စံကရိုက်တာသတင်းဌာနမှာအမေးအဖြေလုပ်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တရားဖြေတာ။ဘူးတီတော်မြို့နယ်ရဲစခန်းကတော့အမှုဖွင့်တရားစွဲဆိုထားတဲ့အကြောင်းအရာအသေးစိတ်ကိုထုတ်ဖော်မပြောပါဘူး။ဥမောင်ကျော်စံပြောပြတဲ့အထက်မှာတော့ရိုက်တာသတင်းဌာနကဘသူကိုအမှုဖွင့်ထားတယ်ဆိုတာကိုရဲစခန်းရဲ့မှတ်တမ်းတွေမှာရေးထားတာမရှိဘူးလို့ဆိုပါတယ်။အမှုဖွင့်ခံထားတဲ့သူဟာလွှတ်တော်ကိုယ်စားလှယ်ဖြစ်နေတာမို့လွှတ်တော်ဥက္ကဋ္ဌစီကိုခွင့်ပြုစာတင်ဖို့ရဲတပ်ဖွဲ့ကလှုပ်ဆောင်နေတယ်လို့ဥမောင်ကျော်စံကပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ25ရက်နေ့မနက်တနာရီခွဲလောက်မှာဘူးတီတောင်မြို့နယ်ကင်းတောင်မွတ်စလင်ကျေးရွာကနေအိမ်တလုံးပေါ်ကိုလက်နက်ကြီးကြီးတလုံးကျရောက်ပောက်ကွဲခဲ့လို့ကိုဝင်ဆောင်တယောက်နဲ့အသက်18နှစ်အရွယ်အမျိုးသမီးတယောက်သေဆုံးခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့လွှတ်တော်ကိုစလဲဥမောင်ကျော်စံကသူ့ရဲ့ Facebook စာမျက်နှာမှာစာရေးသားခဲ့တာရှိပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးရိုက်တာသတင်းဌာနကိုတော့ RFA ကဆက်သွယ်နေတုန်းဖြစ်ပါတယ်ရှင်။ကင်းပြည်နယ်ဖန်အမျိုးဖက်ကက်ကြီးရွာအုပ်စုကရေအယောင်ပြောင်းလာတာကြောင့်အန္တရာယ်ကင်းအောင်ဆူတောင်းပွဲကျင်းပခဲ့တဲ့အထဲကိုပါဝင်ခဲ့တဲ့သူတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးလှုပ်ရှားတဲ့စောတာဘိုးကိုအရေးယူဖို့အစိုးရကအမှုဖွင့်ထားပါတယ်။အစိုးရကအခုလိုအမှုဖွင့်တာကိုမကျေနပ်လို့ကန့်ကွက်လိုက်တဲ့အကြောင်းတန်လွင်မြေချောင်းများစောင့်ကြည့်ရေးကွန်ရက်ကဒီကနေ့သတင်းထုတ်ပြန်ပါတယ်။စောတာဘိုးကိုဖန်အမျိုးနဲ့အထွေထွေအုပ်ချုပ်ရေးကနိုင်ငံတော်အကြီးအကဲပြည့်စုံမှုပုံမှန်905ခါခွေးနဲ့မကြသေးခင်ရက်ပိုင်းကပဲအမှုဖွင့်ထားတာပါ။ဖန်အမျိုးတက်မတော်ပိုင်းမြမစီဝါရေးဥပိုင်ကုမ္ပဏီကလုတ်ကင်နေတဲ့ကြောင်မီသွေးသုံးဘီလက်မြေစိတ်ုံနာကကြေးရွာတွေဟာရေအေးသွေးပြောင်းလဲလာတာကိုအန္တရာယ်ကင်းဆူတောင်းပွဲလုတ်တာကိုအရေးယူဖို့စိတ်ုံကိုတာဝန်ယူမဖြစ်ရှင်းတာဟာပြည်သူကိုပဲဖိနှိပ်နေတာလို့တန်လွင်မြေချောင်းများကကွယ်ရေးကွန်ရက်ကစော်လင်းစိန်ကပြောပါတယ်ဒီဟာဒီစိတ်ုံအမိစီတောင်ဖြစ်တဲ့အခါကျတော့တကယ်ဆိုဒီဒီဆရာတည့်ရနေနေဆိုရင်ဒီအပေါ်မှာအတောင်ယူဖြည့်ရှင်းပြောမှစက်ရုံပေါ်မှာဆိုရင်လေဒါကိုတိတိဒေတာခံနေအကျိုးအတွက်တိတိတိကျဆောင်ရွက်ပေးဖို့လိုတယ်ပေါ့နော်ဒီလူကမှမရှိနေပဲနဲ့ဒီလူဟိုပြည်သူဝယ်ဖိနှိပ်နေခြင်းအဖြစ်ပေါ့နော်သူရှေ့ဟိုရှေ့ဆက်သွားမဲ့ရှေ့လုပ်ငန်းစဉ်တွေမှာ
ဒီဒီရဲ့ယုံကြည်မှုကိုတော့ရမှာမဟုတ်ဘူးလို့ပြောနေတယ်ပေါ့နော်ဟုတ်ဖမ်းမျိုးအထွေထွေအုပ်ချုပ်ရေးဦးစီးဌာနကနေတရားရုံးကိုဦးတိုက်လျှောက်ထားပြီးတရားရုံးစင့်ခေါ်စာကိုတက်ဆိုင်တဲ့သူစီတိုက်ရိုက်မပို့ဘဲရဲတပ်ဖွဲ့ကမက်ချောက်ရနေကစောတာဘူးရဲ့နေအိမ်ကိုဝင်ရောက်ဖမ်းဆီးတာပါစောတာဘူးကတော့ခရီးထွက်နေတာကြောင့်မဖမ်းခံခဲ့ရပါဘူးဒီအမှုကိုရင်ဆိုင်မလားဆိုတာကိုတော
ဒီကနေ့မှာဒီကနေ့ဆိုရင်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 ဒီကနေ့
တ်ပိုင်းထိ3825ရောက်ထိရှိသွားပြီလို့ American ပြည်ထောင်စု John Hawking တက္ကသိုလ်ရဲ့လေ့လာချက်မှာဖော်ပြထားပါတယ်virus ပိုကူးစက်ခံရတာသိကြတယ်လို့အတူပြုနိုင်တဲ့သူပေါင်း3,041ယောက်ရှိပါပြီ။အဲ့ဒီထဲမှာက8000ကျော်ကတရုတ်နိုင်ငံကပါ။တရုတ်ပြည်ရင်ဒုတိယအများဆုံးကူးစက်ခံရတဲ့နိုင်ငံကတော့တောင်ကိုရီးယားဖြစ်ပြီး9300ကျော်ရှိပါတယ်။ယောဂါပျောက်တင်သွားတဲ့သူပေါင်းကတော့6200ရှိတယ်လို့ John Hawking ရဲ့လေ့လာချက်မှာဖော်ပြထားပါတယ်။ coronavirus ဟာနိုင်ငံပေါင်း108နိုင်ငံမှာကူးစက်ဖြစ်ပွားနေတာပါ။ယောဂဖြစ်ပွားသူအများစုနဲ့သေဆုံးသူအများစုကလည်းတရုတ်နိုင်ငံမှာဖြစ်ပါတယ်။တရုတ်နဲ့နေမြေချင်းမိုင်ပေါင်းထောင်ချီထိစပ်နေတဲ့မြန်မာနိုင်ငံမှာတော့အခုချိန်ထိကိုရိုနာဗိုင်းရပ်စ်ဖြစ်ပွားတဲ့သူတယောက်မှမရှိသေးဘူးလို့အစိုးရကထုတ်ပြန်ထားပါတယ်။ဒါပေမဲ့ဒီဗိုင်းရပ်စ်ရှိနေတယ်လို့တန်တင်းကလူနာ2ယောက်ရှိနေပြီးစောင့်ကြည့်လူနာစုစုပေါင်း62ယောက်ရှိနေတယ်လို့ကျန်းမာရေးဝန်ကြီးဌာနကမနေ့တုန်းကသတင်းထုတ်ပြန်ထားပါတယ်ရှင်။ဒီနေ့နေ့လယ်ပိုင်းထိရရှိထားတဲ့သတင်းတွေကတော့ဒီလောက်ပါပဲ RFA ပရိသတ်တွေကျမ်းမာရှင်းလင်းကြပါစေရှင်